ခုခေတ်ခါလာကြီးမှာကျမဟုတ်တော့သူကခါလာကြီးတည်းဖြစ်သွားခုခေတ်ကာလာကြီးနဲ့ပိုးတယ်ပါခုခေတ်ခါလာကြီးမှာအဲ့လိုဖြစ်သွားရတော့နော်သမီးဆိုလို့ရှိရင်ကောင်းမနေစားလိမ့်မလားကားကြီးကဖတ်တယ်မလားအေးကြောင်းထွက်လာအိမ်မှာငါ့ကိုလာကူယောက်ျားလေးဆိုလို့ရှိရင်ဟဲသားလေးမိသားလေးကစောင်းဝင်ကြီးဖြစ်မှာအမေတို့ကအားလုံးပဲမင်္ဂလာပါဒါပူနီယိုဒါ Date Show Season 2ရဲ့ Final Episode 5ပေါ့နော်ဆိုတော့ဒီနေ့ကဒါပူနီယို Final Episode လေးဖြစ်တာဆိုတော့ဒီနေ့အတွက်အစီအစဉ်မှာပူနီယိုဒါ Special Guest ရှိရပေါ့နော်ဒီ Special Guest ကသူကအရန်လဲချစ်ဖို့ကောင်းတယ်စကားပြောတာလို့တော်လက်လက်လေးနဲ့သူ့ကြည့်တဲ့အခါမှာကွာလူရောက်ကွာအဲ့လိုအရန်ကွာပျော်လာတယ်ကွာပျော်လာပြီးတော့လို့ bright ဖြစ်တယ်ပေါ့နော်ဟိုကြည့်ရလို့အရန်စိတ်ချမ်းသာဖို့ကောင်းတယ်သူ့မြင်လိုက်တာနဲ့တလောကအလုံးရဲ့ချစ်တာကိုခံနေရလူမှအရန်သိတာပေါ့နော်အားကြောင့်မို့လို့ဒီနေ့ guest ကိုခေါ်ရမယ်ဆိုလို့ရှိရင်เนาะဒီနေ့ guest ကဘာတူလဲဆိုတော့ပူနီပဲဖြစ်လာတယ်အဲ့လိုပေါ့အရန်ချစ်ဖို့ကောင်းတဲ့ပူနီလေးရပေါ့နော်ဒီနေ့ဒါ final episode မှာပူနီတယောက်တည်းပြောမှာပေါ့နော်ဆိုတော့ပူနီတယောက်တည်းပြောတာကိုလည်းကြည့်ကျင်တဲ့လူတွေလည်းရှိရလို့ guest ကြီးပြောတာကိုလည်းကြည့်ကျင်တဲ့လူတွေရှိတယ်ဒီကဒါပူနီတယောက်တည်းအာလူဖို့ရမယ်အစီအစဉ်ပေါ့နော်ဆိုတော့ဒီနေ့ကင်မရာကတော့ဒါပူနီတယောက်တည်းအပိုင်တလုံးနဲ့ပေါ့ဆိုတော့ပူနီကိုအဝါကြည့်လို့ရအဝါကြည့်လို့ရနည်းနည်းတော့မာနေအဝါကြည့်ဆိုတော့ဒီနေ့ပူနီကို episode 5ဒီနောက်ဆုံး final episode season 2ရဲ့ final episode မှာဗာပြောမှာလဲဆိုတော့ဒီနေ့ topic ကတော့ breaking stereotypes in dating ပေါ့နော်ဗမာလိုပြောမယ်ဆိုလို့ရှိရင်တော့ပူနီကိုဒီ dating လောကမှာပုံသေးသတ်မှတ်ချက်တွေကိုချိုးဖောက်မယ်ဆိုရက်ခေါင်းစဉ်လေးပေါ့ဆိုတော့ပုံနေသတ်မှတ်ချက်တွေဆိုတာဒါကဒီတော့ကသူ့ရဲ့စီးမြစ်ကဘယ်ကနေဖြစ်လာလဲဆိုလို့ရှိရင်ဟိုးတော့ကအဲ့လိုမျိုးလူတွေသတ်မှတ်ခဲ့တဲ့ဒီသတ်မှတ်ချက်တွေကနေစပြီးတော့ဒီယနေ့ခေတ်လူငယ်တွေရောလူကြီးရော society တစ်ခုလုံးလူမှုပတ်ဝန်းကျင်တစ်ခုလုံးမှာဒါကလွှမ်းမိုးနေစေရှိရပါတော့ဆိုတော့အဲ့လိုမျိုး stereotype တွေကြောင့်မို့လို့ဒါအခုခေတ်အချိန်တွေကဒါပုံနေရတာခေတ်တွေအခါတွေကမတူတော့မတူတဲ့ခါကျတော့အရင်ကယူခဲ့တဲ့အယူအဆတွေကသူ့အချိန်ကာလမှာတော့မှန်ခဲ့တာမှန်ပေမဲ့ခုခေတ်မှာကျတော့မမှန်တော့ပါရှယ်လေ for example ထားပါတော့အရင်တော့ဆိုလို့ရှိရင်ဘယ်လိုပြောရမလဲဟိုယောက်ျားလေးနဲ့မိန်းကလေးဆိုလို့ရှိရင်ယောက်ျားလေးကအဖေတို့အမေတို့တောင်ဖြစ်တဲ့အဖိုးတွေဖွားတွေခေတ်သူတို့ရှေ့ပိုင်းခေတ်မှာဆိုလို့ရှိရင်ယောက်ျားလေးပဲအိမ်မှာပညာတတ်တဲ့နဲ့မိန်းကလေးဆိုတာမိဘကိုမိဖို့ရောက်နေမှာကူရမယ်စာကိုတေးသားရှင်တာဖတ်တတ်ရင်တော်ပြီတက်ရှာမလို့အဲ့လိုမျိုး stereotype ရှိခဲ့တယ်ဆိုတော့ဒီနေ့ခေတ်ကမှအဲ့လိုမျိုးသွားပြီးတော့တောင်းချလို့မရတော့ဘူးဆိုတော့ဒီနေ့ကမှမိန်းမကြီးလည်းပညာရေးတက်လာပြီပညာရှင်တွေဖြစ်လာပြီဆိုတော့ပုံသေးတတ်မှတ်ချက် stereotype တာဒီလိုမျိုးပြောတာပေါ့နော်အရင်ခေတ်ကဟုတ်ရင်တော့ဟုတ်ခဲ့ပြီဒီနေ့ခေတ်မှာတောင်းချလို့မရတော့ဘူးဆိုတော့ပုံမျိုးဒီအခုခေတ်ဒီ dating ကာလ relationship ကာလတွေမှာလည်းအဲ့လိုပဲဒီလူငယ်တွေဆက်ဆက်ရေးတွေမှာ stereotype တွေရှိတဲ့ခါကျတော့အရင်ကဟာတွေအခုခေတ်မှာအသုံးချလို့မရတော့ဘူး stereotype တွေမှာနေရာခန္ဓာမျိုးမှာ stereotype တွေရှိရကွာပုံသေးတတ်မှတ်ချက်တွေကအသက်အရွယ်နဲ့ပတ်သက်ပြီးရှိရလူတစ်ယောက်ရဲ့ genderသူ့ရဲ့ gender ပြီးသူ့ရဲ့ sexuality နဲ့ပတ်သက်ပြီးတော့အဲ့ဒါတွေ stereotype တွေရှိရပြီးခါကြလို့ရှိရင်လူတွေရဲ့ culture religion belief အဲ့လိုမျိုးဟာတွေပေါ်ပြီးသူ့ရဲ့လူမျိုးရေးပေါ်အဲ့မျိုး stereotype တွေရှိရပြီးခါကြလို့ရှိရင်အလောက်ကိုင်ပြီးနောက်ဆုံးဘာရှိအောင်လဲဆိုလို့ရှိရင်အလောက်ကိုင်ရှိပြီးခါကြလို့ရှိရင်ခဏနော်ဆမစာမိဝိုင်းနေအလောက်ကိုင်လူမျိုးရေးရုပ်ရည်တင်ပြီးအဲ့လိုရုပ်ရည်တင်ပြီးနဲ့ပတ်သက်ပြီးတော့ stereotype တွေရှိရပေါ့နော်ဆိုတော့ဒီနေ့ပုံနေရဒီ stereotype တွေချိုးဖျက်တဲ့အကြောင်းပြောမှာအရင်ဆုံးအရှိရပြောခဲ့တဲ့ဟာလေးနည်းနည်းလေးသွားမယ်ဆိုလို့ရှိရင်အတိုက်အရွယ်နဲ့ပတ်သက်ပြီးတော့ပူနီတို့ကဒါကဘယ်လိုပြောမလဲ stereotype တွေလားဘယ်လိုရှိလဲဆိုလို့ရှိရင်ထားပါတော့အသက်ကြီးရဲ့လူနဲ့ငယ်လူတွဲဆိုလို့ရှိရင်အသက်ကြီးရဲ့လူမို့လို့နေကငါ့ကိုဂယုစိုက်ကမယ်ဒါနင့်တာဝန်ပဲဆိုအဲ့လိုမျိုးဒါယောက်ျားလေးတွေမှာတော့ကွာကိုထက်ငယ်တဲ့ကောင်မလေးတွေ့တဲ့ကယောက်ျားလေးဆိုတာသူတို့မှာ protective mindset ဆိုတာရှိအဲ့လိုကာကွယ်ပေးခြင်းနဲ့တာဝန်ယူပေးခြင်းတာမှန်တယ်ဒါပေမဲ့လူတစ်ယောက်ကိုတာဝန်ယူမယ်ကယ်တင်မို့ဆိုတာကိုယ့်ကိုယ်အရင်ဆုံးကယ်တင်ရမှာပေါ်နေဒီနေ့ခေတ်ဒီနေ့ခါဒီနေ့စီးပွားရေးနဲ့ကွာသူများကို support ပေးနိုင်ဖို့နေတာကိုယ့်ကိုယ်ကမှကိုယ်ဝမ်းစာကိုမနဲ့လောက်အောင်ရှာနေရတယ်ကွာဒါပေမဲ့ကိုရှာလို့လောက်တာစားလို့လောက်တယ်ဆိုပေမဲ့တခြားမှာစုဖို့တခြားစီးပွားရေးတစ်ခုမှာရင်းနှီးမြှုပ်နှံဖို့ဆိုတာထပ်ပြီးစဉ်းစားတယ်ဆိုတော့အဲ့လိုမျိုး struggle လုပ်နေရတဲ့ခေတ်ခါကြီးမှာလူကြောက်ကိုပေါ့နောက်ထပ်ဟိုလူကြောက်ကိုပြောမယ်ကွာအသက်ကြီးလို့သူ့ကိုတာဝန်အစရရတာဝန်ယူပေးရမယ်ဆိုရတာတိတ်တော့မဟုတ်တော့ဘူးကွာ stereotype ကြီးကဟိုလှုပ်တင်တာတော့မှန်တယ်ဒါပေမဲ့အမြဲတမ်းလှုပ်လို့ကောင်းတာမဟုတ်ဘူးကိုအိုးကိုဆန်ဆိုတာရှိသေးတယ်သူ့ဆန်နဲ့တန်မှသူများကိုလည်းလှုပ်ပေးလို့ရတယ်လေအဲ့လိုမျိုး stereotype တာပုံမျိုးဒါတလိုမျိုးရှိရပေါ့နော်အဲ့လိုပဲဟိုကိုကဟိုပဲမဲ့ကိုကလည်း
ကြီးရမို့လို့သူများကအမြဲတမ်း view site နေရမှာလည်းမဟုတ်ဘူးလို့ဟိုကိုကငယ်တယ်ဆိုပြက်လေသူများအမြဲတမ်းကိုကြည်ကြနေရမှာဟိုငါဘာလို့သူကအနိုင်ယူမယ်ဆိုရဲအဲ့လိုမျိုးအတွေးအဲ့လို stereotypical standard thinking ရှိလို့လေဒါမရဒီနေ့ခေတ်ကိုင်မှာじゃအဲ့လိုမျိုးအဆင်ပြေတော့ပြီးတဲ့ခါကျရင်နောက်တော့ပုံမျိုးဘာရှိမလဲဆိုလို့ရှိရင် gender ထားပါတော့ခုန gender လဲတာခုန age နဲ့ရှင်းလိုက်တော့နည်းနည်းကြိုက်တယ်ဗါလို့ဆိုယောက်ျားလေးမှုလို့ main ကလေးကိုကြက်မလားအကုန်လုံးလုတ်ပေးရမယ် style ရာကြီးစိုက်ပေးရမယ်အဲ့လိုတော့လည်းမဟုတ်ဘူးဟုတ်တာတော့ဟုတ်တယ်ဒါပေမဲ့မဟုတ်ဘူးဘယ်လိုလဲဆိုတော့နည်းနည်းစကားမမဆောင်ဖြစ်သွားပြီအဲ့ဆိုဘလို့နေရာမျိုးမှာတာဝန်ယူပေးတင်တယ်ဆိုလို့ရှိရင်ကွာသူ့ရဲ့အဲ့လိုမျိုးစီးပွားရေးတွေအိမ်မူရေးကိစ္စကတော့အဲ့လောက်ကြီးကိုလိုက်လုပ်ပေးကြတယ်တော့အမှန်တမ်းပြောရကွာ you're not married babes လက်ထပ်လာတာမဟုတ်သေးဘူးဆိုတော့သူ့ရဲ့လိုစာဝင်နေရအဲ့လောက်ကြီးလိုက်ကူပေးကြမလို့ကွာထားပါဘလို့နေရာလေးမှာကိုကယောက်ျားလေးအနေနဲ့လုပ်ပေးတင်တယ်ဆိုရင်ထားပါတော့ကိုကောင်မလေးကအိမ်ပြန်တော့မယ်အဲ့ရလည်းနည်းနည်းလှမ်းနေသလိုချင်းဟဲ့ကောင်မသွားတော့ဘာကြီးဆိုလုံးလို့မရဘူးပြင်မှာတက်ဆီလေးငှားပေးတာတော့ဖြစ်နေတယ်ဆိုလို့ချင်းသူ့အိမ်နာလောက်ထိကိုလိုက်ပို့ပေးရတာဒါမျိုးလေးဆိုကွာဒါဘယ်လိုပြောမလဲ productive ဖြစ်တယ်ကွာတည်မှာ productive ကာကွယ်ပေးရပုံစံမျိုးအားကြအရန်လေးချစ်ဖို့ကောင်းတယ်လေအဲ့လိုမျိုးလုပ်လို့ရ main ကလေးဆိုလို့ရှိရင်လည်းအဲ့လိုပဲဟိုကိုကောင်လေးကိုတည်မှာသူ့ရဲ့ဟိုချီးပါသေးပေါက်ကစားလိုက်လုပ်ပေးနေကြမလို့ကွာဒါဆိုလက်မထက်ကသေးဘူးလေလက်ထပ်ထားရတော့မှမနိုင်ပြတ်မယ်ကွာကိုကသူ့အမေမဟုတ်ဘူးကွာအဲ့လောက်ကြီးလုပ်ပေးတာမနော်ထားပါတော့ကိုကောင်လေးကိုသူအလုပ်ပင်ပန်းနေမှန်းတည်ရဆိုလို့ရှိရင်သူကြိုက်တဲ့မုတ်လေးကိုတည့်မှာကိုကလှုပ်ထားပေးသူနဲ့ဒိတ်တဲ့ခါလို့ယူသွားပေးတာမျိုးသူ့အတွက်ကိုက handmade လေးပြင်လာဒါမျိုးလေးဆိုလို့ရှိရင်ချစ်ဖို့ကောင်းတယ်ဆိုတော့အဲ့လောက်လေးပဲ dating လောကမှာအဲ့လောက်ပဲရှိတဲ့အဲ့လောက်ယူ invest သိမလုံးနဲ့ because you're just dating ခုမှ relationship အစဒါမှမဟုတ် dating ကာလမှာဆိုလို့ရှိရင်အဲ့လောက်ကြီး invest လုပ်ကြမလို့သေးဘူးဒါကတော့ stereotype တွေကတခုပေါ့နော်တာဝန်ယူမှုအဲ့လောက်ကြီးအများကြီးတာဝန်ယူကြမလို့ဒါကိုယ့်ရဲ့ဟိုယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ် gender နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးဘသူကဘာကြီးကိုအကုန်အဆုံးကြီးလုပ်ပြရမယ်ဆိုတာမျိုး obsolete မရှိဘူး there's no such thing ပြီးနောက်တစ်ခါကျပုံနေရောနောက်ဘာရှိလဲဆိုလို့ရှိရင်ဒါပေမဲ့အခုခေတ်ကတော့ဒါမျက်စိပွင့်လာပြီဘာသာရေးနဲ့ပတ်သက်ပြီးတော့ဒါပေမဲ့မပွင့်တဲ့နေရာတွေဆိုတာရှိရနယ်ဘက်တွေပေါ့ရန်ကုန်မှာတော့မှပဲချိုးကြအဲ့လိုမျိုးပဲမဲ့လို့ဘာသာရေးအရင်ကြီးဆိုးတဲ့ family ကကြီးလာလို့ဆိုလို့ရှိရင်လို့လူကြီးရဲ့ရိုက်ထည့်ထားတဲ့ဘာသာရေးအတွေးခေါ်တချို့ကြောင့်နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုမျိုးလူငယ်ပေါ်မှာလွှမ်းမိုးမှုရှိတာပေါ့ထားပါအခုဆိုလို့ရှိရင်ဒါပုံနေဆိုရင်ဗုဒ္ဓဘာသာပုံနေအရင်ကတော့ religion နဲ့ပတ်သက်ပြီးတော့ကန့်သက်တာမရှိပုံနေလို့ကျင်တွဲလို့ရထားပါချိုးကြချက်မှာနေကဗုဒ္ဓဘာသာမို့လို့ဟိုဘာသာနဲ့မတွဲရဘူးသူကဟိုဘာသာမို့လို့နေဒီကောင်မနဲ့ယူမယ်ဆိုလို့ရှိရင်တော့ဘာသာမျိုးငါတို့လက်မခံဘူးနော်အဲ့လိုမျိုး stereotype တွေရှိတယ်အဲ့ဒါလည်းအရင်မှားဒါပေမဲ့အဲ့ဟာကဒါ religion ကပတ်သက်အမှန်တမ်းပြောပုံနေရတာပုံနေတော့နည်းနည်း pressure များတယ်ပြောရတာစကားနည်းနည်းမှားတာနဲ့အယူဆမှားနိုင်တာဖြစ်တဲ့အတွက်ဒါအရင် heavy ဖြစ်တာမို့လို့ religion ဘိုင်းတော့ပုံနေနည်းနည်းရှောင်လိုက်မယ်အနောက်ပိုင်းမှာတော့ပုံနေတာအရက်ကလည်းပါဆိုတော့မူးရင်းတွေရောနည်းနည်း detail မဆန်တဲ့ detail ရောဆန်သွားအဲ့ဒီကိုပုံနေတာမှာအခုလောဆိုတော့မသွားသေးပါဘူးအခုမှအစပဲရှိတယ်ဒါ religion နည်းနည်း heavy ဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့အရန်ရေးကြည့်ရပုံနေတော့အရင်ကြည့်ရ career အလောက်ကင်လူနှစ်ယောက်ကလူလောက်တော့မှအရက်အတူအရှိမတူတာဖြစ်တဲ့အတွက်အလောက်ကင်နဲ့အိမ်မက်တွေကလည်းမတူဘူးအလောက်ကင်မတူတာကြောင့်နဲ့လေ relationship တွေလမ်းခွဲရတာရှိတယ်ပုံရ example ပေါ့နော်အကြီးမားသော example ကြီးပါအဲ့လိုမျိုးရှိရကွာထားပါတော့နေကငါတက်ရှာနိုင်လို့အဆင်မပြေဘူးငါနေတက်ရှာနိုင်လို့အဆင်မပြေဘူးအဲ့လိုမျိုးရှိရအဲ့ဒါအကြောင်းနဲ့ဒီ dating လောကမှာအဟန့်အတားရှိလာအဲ့ဒါကိုလည်းပုံရနောက်ပိုင်းကျတော့ရှင်ပုံနေတာ detail ပြောမယ်ပေါ့နော်ဒါပုံရဒါ beginning ပေါ့နေတန်းမှာတော့ဒါ stereotype တွေကဒီလိုကဏ္ဍတွေမှာဒါဒီလိုရှိရအကြောင်းဒါပုံရတို့ပြောချင်တာပေါ့နော်ဆိုတော့အခုဒီလာမဲ့အပိုင်းတွေမှာကျတော့အဲ stereotype တွေကဘယ်ကနေဘယ်လိုစပေါက်ဖွာလာပြီးတော့ဒီပုံရလူငယ်တွေအပေါ်ဘယ်လိုလွှမ်းမိုးမှုရှိလဲအဲ့လွှမ်းမိုးမှုအကြောင်းပုံရဒီ dating လောကမှာဘယ်နေရာတဲ့အဟန့်အတားဖြစ်လဲဘယ်ဟာတွေကမှားတော့ expectation ပေါ့နော်မှားတော့ requirement ဒီတော့ကိုယ်မြင်သိရမလားဟို sorry တော့မဘန်ကုန်းမှာချောလာနေကြမှာလို့မေ့သွား wrong expectation တင်မှာလို့မှားယွင်းတဲ့အဲ့လိုပေါ့ expectation ဆိုတာမျှော်လင့်ချက်ပေါ့နော်လို့မှားယွင်းတဲ့မျှော်လင့်ချက်တွေရှိရပါခုနပြောခဲ့သလိုပဲနေရတက်ကြီးတော့ငါကူဆိုင်ကမယ်အဲ့လိုမျိုးညင်တိုင်းဒါမှန်နေမှာမဟုတ်ဘူးလေအဲ့လိုမှားယွင်းသောမျှော်လင့်ချက်တွေရှိရပေါ့နော်ဆိုတော့ဒါကပုံနီတော့အခုလာမဲ့အပိုင်းမှာစပြီးတော့ဒီဟာတွေပုံနီဒါ detail သွားမယ်ပေါ့နော်အလောစေတော့ညိုဒါကရက်ဒါကအေးအေးညပါစရဲရောလိုက်မယ်လေပြရပဲအဲ့ဒီ stereotype တွေကပုံနီရှာပြောခဲ့တယ်ပဲအရင်ခက်ကနေစဉ်းတက်လာပေါ့နော်ပုံနေတတ်မှတ်ချက်တယ်ဆိုတော့အရင်ခက်ကပုံတွေဒီမြန်မာပြည်ပဲရင်ပြောမယ်ပေါ့နော်မြန်မာပြည်မှာပုံတွေတတ်မှတ်ချက်တွေကဘယ်ကနေဘလို့စဉ်းလာလဲဆိုလို့ရှိရင်ပုံနီခုနပြောခဲ့စကားကောက်ကမယ်ဆိုလို့ရှိရင်ယောက်ျားလေးနဲ့ main ကလေးမှာ
တားယောက်ျားလေးဆိုလို့ရှိရင်ဟိုးရင်အဖိုးတွေဖွားတွေခက်ကဆိုလို့ရှိရင်တားယောက်ျားလေးဆိုလို့ရှိရင်တက်ကတူ quality မိဘပေးတတ်တယ် support ပေးရသမီးမင်းကလေးကြတော့တေစာရှင်တာပဲတက်ကမယ်တည်ရမှာတင်းတဲ့ပေါင်းနှစ်အကောင်မလောက်ဆိုရပြီကြောင်းထွက်အဲ့လိုမျိုးကြီးကွာကြည့်မယောက်ျားလေးဆိုလို့ရှိရင်ဟဲတားလေးမိတော်လေးဆောင်းဝင်းဖြစ်မှာအမေတို့ကထားမှတော့လေပါရောင်းတဲ့လူကတားကိုပဲ support အရန်ပေးရကွာသမီးဆိုလို့ရှိရင်ကောင်းမနေစားသိမလားကားကြီးကဖတ်တယ်မလားအေးကြောင်းထွက်လာအိမ်မှာငါ့ကိုလာကူအဲ့လိုမျိုးရှိခဲ့တယ်ကွာဆိုတော့အဲ့လိုမျိုးရှိခဲ့တာဖြစ်တဲ့အတွက်အဲ့ကနေဘယ်လိုဖြစ်လာလဲဆိုတော့ main ကလေးယောက်ျားလေးရဲ့အမြင်မှာလည်း main ကလေးဆိုတာကမိဖို့ကြောင့်လည်းပဲရှိတင်တယ်ပြတဲ့ခါကြလို့ရှိရင်ငါတို့လုံနေတဲ့အလုပ်တရားရှုပ်ထွေးရဲသူတို့မိမအောင်လုံးနဲ့နားမလည်နိုင်ဘူးမိမဘာမှမသိပါဘူးကွာယောက်ျားလေးပဲယောက်ျားလေးကပဲအိမ်အောင်တစ်ခုကိုကြီးစိုးနိုင်တယ်အဲ့လိုမျိုး relationship တစ်ခုကိုကြီးစိုးနိုင်တယ်အဲ့လိုမျိုးယောက်ျားကပဲ lead လုပ်မယ်ဆိုတာဖြစ်လာအောင်အဲ့ stereotype ကြောင့်မို့လို့အခုခေတ်မှာယောက်ျားလေးတွေအတွက်ပါခက်ခဲတယ်ပိုနီခုနလိုပြောတယ်ကွာ main ကလေးတွေပဲခက်ခဲမယ်ယောက်ျားလေးလည်းပါခက်ယောက်ျားလေးတွေမှာကွာဘိုးဘေးဘီပင် pressure ရှိလာတာဟာငါယောက်ျားမို့လို့အစလိုက်ရငါပဲဥဆောင်ရတော့မယ်ငါပဲလှုပ်ရတော့မယ်ငါမရှိရင်သွားပြီအဲ့လိုမျိုးဖြစ်လာယောက်ျားလေးတွေမှာလည်းကွာဒါတော်များလေးထုတ်မပြတာဒါပိုနီ pick me ကြရမှာနော်ဘယ်တော့ယောက်ျားတွေကိုပဲအားပေးရစကားပဲဖြစ်သွားသလို pick me ကြရတာမို့ယောက်ျားလေးတွေမှာလည်းကွာ pressure ခုနက pressure ရှိလာယောက်ျားလေးတောက်ကအဲ့လိုမျိုးခုနစကားပြန်ခောက်မယ်ဆိုလို့ရှင်ငါကပဲအဲ့လိုအစလိုက်ရဥဆောင်ရမယ်ငါကပဲလှုပ်ကမယ်ငါကပဲဦးစီးရမယ်အဲ့လိုမျိုးပြယောက်ျားလေးတွေမှာလည်းအဲ့လိုမျိုးဖိအားရှိလာပြီးတော့သူတို့လှုပ်ချင်တဲ့ဟာကိုသူတို့လှုပ်ခွင့်မရှိတော့ကြမှာထားပါတော့ तू ကလိုပြောမယ်အဲ့လိုပန်းထွဲလှုပ်ချင်တယ်ဆိုလို့ရှိရင်အရှာရှိခဲ့ stereotype တွေကြောင့်မို့လို့ဟဲနေပန်းထွဲလုံးဝင်လာယောက်ျားဆိုတာဒါလောက်ကတော့ဟိုလောက်ကကြလောက်ကအဲ့လိုမျိုးကြသူတို့လည်းသူတို့လှုပ်ချင်တဲ့အိမ်မက်ကိုအကောင့်ထဲမဖော်နိုင်ဘူးလူတယောက်ကအိမ်မက်သူလှုပ်ချင်တဲ့အိမ်မက်ကိုအကောင့်ထဲမဖော်နိုင်သူလှုပ်ချင်တဲ့အလုပ်ကိုမလုပ်ကြဘူးဆိုတဲ့အခါမှာစိတ်ညစ်ပြီးတော့မလုပ်ချင်တဲ့အလုပ်ကိုပဲလုပ်ကြတယ်အဲ့ခါကျ depression တွေဝင်လေပြခါကျလို့ရှိရင်စိတ်ထဲမှာမသိပဲနဲ့ဒေါသစိတ်တွေရှိတယ်အဲ့ဒေါသစိတ်ရှိတဲ့အခါမှာ relationship ရှိလာတဲ့အခါမှာကိုယ့်ရဲ့ partner ကိုတိုက်ရိုက်ပဲဖြစ်စေတွဲရိုက်တော့နီးလန်းပဲဖြစ်သွားပြီးတော့ pressure ပေးမိတယ်ဒေါသပုံမိတယ်အခါကျလို့ရှိရင် main ကလေးပဲဖြစ်ဖြစ် LGBT ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ကွာ pressure ရှိသွားတဲ့အခါ trauma ပါရသွားတယ်အဲ့ဒါကြောင့်မို့လို့အရှိမ stereotype တွေပုံပြီးတော့တည်လာတဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့ဒီလူမှုဆက်ဆံရေးရည်သားဆက်ဆံရေးမှာ dating လောကမှာမှားယွင်းသောအဖြစ်အဲ့လိုမျိုး trauma ပေးမိသွားအဲ့လိုမျိုးရှိတယ်ပြီးတော့အရှိကအတိုင်းပဲအဲ့လိုယောက်ျားလေးက तू ကအမြဲတမ်းဦးစီးရတဲ့ခါမှာဆိုလို့ရှိရင်ယောက်ျားလေးတွေမှာအဲ့လိုဘာဖြစ်လာလဲဆိုတော့အရှိက stereotype တွေပေါ့တားယောက်ျားလေးမို့လို့ယောက်ျားလေးမို့လို့ခံစားချက်ကိုထုတ်မပြရဘူးဝမ်းနေရမလားမျိုးသိမ့်လိုက်ပင်မနဲ့မလားမျိုးလိုက်မယောက်ျားတားရင်လောက်ကမလုံနိုင်ရမှာဘာလို့ညင်းညာလဲအဲ့လိုမျိုးရှိလာဆိုတော့အဲ့လိုမှရီးစားဆက်ဆက်ရေးမှလေတကယ်အဟန့်တာဖြစ်တယ်တလား main ကလေးတွေကကြတော့ခံစားချက်ကိုအခုဆိုထုတ်ပြရလူပြောပြရလူယောက်ျားလေးကသာခံစားချက်ကိုထုတ်ပြရမယ်ပြောပြရမယ်မျက်ရည်ကြောက်ကိုရှာယောက်ျားလေးတွေကမသိခဲ့ဘူးမသိခဲ့တဲ့ခါကျတော့ယောက်ျားလေးကခါကြမထုတ်ပြတော့ main ကလေးကပောက်ကွဲတယ် main ကလေးကခါကြထုတ်ပြယောက်ျားလေးကအဲ့ဒါကိုနားကြီးရဟာအရန် weak ဖြစ်တာပဲမြင်သွားပြန်တကယ်တော့ခံစားချက်ထုတ်ပြရဆိုတော့ယောက်ျားလေးရော main ကလေးရော weak ဖြစ်တာဆိုတာမရှိဘူးဒါပေမဲ့အရှိကဘိုးဘေးပင်ထားခဲ့တဲ့ပုံသေးတတ်မှတ်ချက်တွေကြောင့်မို့လို့ယောက်ျားဆိုဒီလိုပဲပုံစံကွက်ထဲနေရမယ် main မဆိုလည်းဒီလိုပုံစံကွက်ထဲနေရမယ်အဲ့လိုမျိုးဖြစ်လာအဲ့ဒါကြောင့်မို့လို့အခုခေတ်မှာဘယ်လိုဖြစ်လဲဆိုတော့ stereotype တွေချိုးဖောက်ကြတဲ့အခါမှာယောက်ျားလေးတွေကလည်းဒါခုမှဒါကောင်းသောအခါပေါ့နော်ယောက်ျားလေးတွေကလည်း vulnerable ဖြစ်လာတယ်သူတို့ခံစားချက်တွေကိုသူကထုတ်ပြနိုင်လာတယ် main ကလေးတွေကလည်းယောက်ျားလေးတွေခံစားချက်ထုတ်ပြတာကိုသူလည်းနားလေပြီးနေအော်ငါကောင်လေးဒီလိုခံစားနေရပါဒါမှမဟုတ်ငါ date နေတဲ့ဒီဘဲကအော်သူလေးဒီလိုခံစားရပါလားအဲ့လိုမျိုးခံစားချက်လေးရှိလာတဲ့ခါကျဒါပိုနီတို့အဲ့လိုမျိုးဒါကောင်းတယ်ပေါ့နော်အဲ့လိုမျိုးပဲဘာသာရေးမှာဆိုလို့ရှိရင်အဲ့လိုမျိုးတွေပဲतू ကဒီဘာသာမို့လို့တလို့ तू ကဟိုဘာသာမို့လို့ဟိုလို့ဆိုပြီးတော့အရှိမပုံသေးဘယ်လိုပဲပုံနေဖြစ်တယ်အဲ့လိုပုံသေးတတ်မှတ်ချက်တွေပေါ့အဲ့လိုမျိုးရှိရကြမယ်ယောက်ျားလေးနဲ့ main ကလေးဆက်ဆိုင်ပဲဖြစ် LGBT ရှိမှရှိဖြစ်ဆက်ဆိုင်ရေးမှာအဲ့ဘာသာရေးအကြောင်းနဲ့လည်းအဟန့်တားဖြစ်လာတယ်။ तू ကဒီဘာသာမို့လို့ငါနဲ့ယူတဲ့အခါငါသူ့ဘာသာနဲ့ပြောင်းရမယ်။ငါဒီဘာသာမို့လို့ तू ငါတို့ကဒီဘာသာအဲ့လိုမဆိုင်ဘူးလူကြောင့်နဲ့ရောက်ဘာသာရေးယုံကြည်မှုဆိုတာမဆိုင်ဘူးကွာ။မီယိုးဖလာဘာသာကိုးကွယ်ရရှိလို့ဒါပေမဲ့ကိုတကယ်ကိုကယုံကြည်တောက်ဝင်လို့ကိုးကွယ်တာမျိုးရှိတယ်။ဒါပေမဲ့အရှိရတတ်မှတ်ချက်တွေကြောင့်နဲ့ဘာသာရေးအကြောင်းနဲ့ပတ်သက်ပြီးတော့မွေးလာတဲ့ကလေးအထိပါတက်ရောက်မှုတအားရှိပါတယ်ဒါကတော့ဒါလောက်ပဲပုံနေပြပါလဲဆိုတော့ဒါပုံနေဒါဒီနေ့သွားချင်တာလက်ထက်တဲ့ဟာကလေးမွေးဟာမဟုတ်ဒါနောက်စီဇန်နေမှာဒီနေ့ dating လောကကိုဦးတည်ပြီးပြောမယ်ခုနကပြောခဲ့တဲ့အရှိကိုနည်းနည်းလေးပြန်သွားမယ်ဆိုလို့ရှိရင်အဲ့ခုနကပေါ့ယောက်ျားလေးကယောက်ျားလေးမှုလို့အမြဲတာဝန်ယူရမယ်ဆိုလို့ရှိရင်ထားပါတော့ပွန်နီတွဲနေလို့ဒါပွန်နီ single ပါဆိုလို့ရှိရင်ပွန်နီလို single တရားပေါ့နော်ဒါကတော့အတိတ်မှာရည်သားလို့နေဆိုတော့ registration နဲ့တွင်းလို့ရတယ်ပေါ့နော် online virtual dating နဲ့ရင်လို့ရတယ်ပေါ့ထားပါတော့ပွန်နီကအဲ့လိုမျိုးအရှိမအဲ့လိုပြောတယ်ပွန်နီနဲ့
တွဲနေရတယ်ဗျာ example ပြပါ तू ကယောက်ျားလေးမှုလို့ပုံနီကိုအမြဲတမ်းပဲ ယူဆိုင်နေမယ်ဆိုလို့ပုံနီအဲ့လိုမျိုးသူ့ကိုတွဲမယ်ယောက်ျားမို့နေငါ့ဒါအမြဲလုပ်ပြမယ်ဆိုလို့ထားတော့ तू ကအလုံးမှာ तू supervisor နဲ့ तू ကလုံးဝအဆင်မပြေလာဘူးသက်ဆိုင်အဆင်မပြေဘူးအဲ့ဒါကို तू က pressure ရှင် तू မပြောရင်မခေါင်းထဲမှာတော့အဲ့ဒါပဲ तू တွေးနေမယ်အဲ့အချိန်မှာပုံနီကအလိုက်ကန်းဆုံးမသိပဲနဲ့သူ့ကိုတွားပြီးတော့နေ delivery relationship မှာနေဒါမလုပ်နေဘူးနင်ဒါလစ်ဟာနေဘာလို့ငါ့ဒါမလုပ်ပြရအဲ့လိုမျိုးကြီးသူ့ဘက်ကိုမတွေးပဲနဲ့ stereotype ပုံစံကြီးကြောင့်ပုံသေးတတ်မှတ်ချက်ကြီးအကြောင်းနဲ့ပုံနီကသူ့ကိုဓာကြီးကိုချုပ်ကင်ပြောနေမှာကြာဆိုလို့ရှိရင်ပုံနီကို तू ကနောက်ကြစိတ်ပြက်ပြီးတော့ထားသွားမှာချိုးကြဒါလူနှမျိုးစားရှိရကွာချိုးကြတော့ခန္ဓာချက်ကိုထုတ်ပြောပြီးတော့မရရအောင်ညှိရလို့ရှိတယ်ချိုးကြရလဲမွန်းကျက်လာပြီးတော်ပြီးငါ single ပဲနေတော့မယ်ဒီတယောက်နဲ့မပတ်သက်တော့ဘူးဟို relationship မဟုတ်တော့ dating လောကဆိုတာ single လုပ်လို့ရလေအဲ့တော့ dating လောကမှာနေငါစိတ်ညစ်နေပြီသူနဲ့မပတ်သက်ဆို ghost သွားတာမျိုးရှိနိုင်တယ်အဲ့ဒါအကြောင်းမို့လို့ stereotype တွေကဒါပုံနေနေခက်မှာမလိုတော့ဘူးဆိုတာဖြစ်လာအဲ့လိုမျိုးပုံနေခုနလိုပုံနေရစ်နေမယ်မဟုတ်တာကိုပဲပြောနေမယ်ဆိုလို့ရှိရင် तू ကမှစိတ်ညစ်ပုံနေကိုထားအခါကျလို့ရှိရင်ပုံနေကလည်းမှ trauma တွေရှိစိတ်ရောတိတ်တော့ကရရောက်အလောက်ကနေထိကြိုက်ပြီးတော့လည်းမိတ်နိုင်မစားနိုင်ဖြစ်မယ်အခါကျလို့ချင်းနှုတ်နှစ်ဖက်လုံးတော့မကောင်းဘူးပုံနေကလည်း तू ပေးခဲ့တဲ့ဒဏ်ရာအကြောင်းလေးဆိုပြီးတော့သူ့ကိုလက်စားချေချင်တာမျိုးတွေအခါကျလို့ချင်းမနင်တို့ယောက်ျားရတဲ့ပုံစံမျိုးအားကြောင့်ငါကလည်းနင်တို့ချိုးလို့ချိုးမယ်ဆိုပြီးတော့တခြားမဆိုင်တဲ့လူအစ်တွေကပုံနေ trauma တွေပေးမိမယ်နဲ့ပဲမကောင်းတဲ့ညာကြီး toxic cycle ရမှာလဲနေရောအဲ့လိုမျိုးဒါကကြတော့ပုံမျိုးအလုတ်ကလည်းဖြစ်တာထားပါအဲ့လိုမျိုးတာဝန်ယူရမယ်ဆိုရဟာကြီးနဲ့ပတ်သက်ပြီးအဲ့လိုဖြစ်လာပြီး main ကလေးဆိုလို့ရှိရင်အဲ့လိုပဲဒါ main ကလေးဘက်ကိုအသားပြပြောမယ် main ကလေးဆိုလို့ရှိရင် main ကလေးတွေကြတော့များသောအားဖြင့်ကmother instinct ဆိုတာရှိရယ်အရန်กว่าကိုတွဲတဲ့ကောင်လေးကို view site ပေးခြင်းနဲ့အမေတယောက်လိုစောင့်ရှောက်ပေးခြင်းတာမျိုးရှိရယ်ဒါပေမဲ့အဲ့ဒါကကြတော့အမြဲတမ်းမလုပ်သင့်ဘူးအထူးသဖြင့် dating ကာလအခုမှကွာ dating လောက်တာကွာသူနဲ့ကိုနဲ့ခုမှတွေ့ကြတယ်အဲ့ဒါကို तू ကသူ့အလုပ်ကအစီအမမျိုးဆိုလို့ရှိရင်သူ့အလုပ်ကအစီအပြောင်လိုက်လုပ်ပေးချင်တာမျိုးသူ့အလုပ်ထပ်မယ်ဆိုဟာအလုပ်တစ်တွေရှာပေးချင်တာမျိုး तू ကဒီလုံးမှာအစီအမျိုးထားပါတော့ပိုနီကြိုက်တဲ့လူက तू ကကုမ္ပဏီလောက်တော့ तू အလုပ်ကုမ္ပဏီလို့ तू မလုပ်ချင်တော့ဘူး तू ဘာလုပ်ချင်လဲ तू စပုံမှုလုပ်ချင်တယ်အဲ့ဒါရစပုံမှုရတယ်တော့ပါစပုံမှုလုပ်ချင်တယ်ကွာဆိုတော့ तू စပုံမှုလုပ်ချင်တာဆိုပြီးပိုနီကတည်းကအမှန်တကယ် तू က तू စုံစမ်းရမှာသူ့အိမ်မှာ तू ကောင်းတယ်မအဲ့ဒါပိုနီလိုက်ပြီးတော့အမေ instinct ရှိရမို့လို့စပုံမှုတင်နေလိုက်စုံစမ်းပေးမယ်စုံလို့ရဆိုလို့ရှိရင်ဘာတွေပြင်ဆင်ရမယ်ဘယ်နှမဘာလို့လဲတင်တန်းလေးလိုက်စုံစမ်းပြီးတဲ့ခါကျတော့တင်တန်းလေးလိုက်အပ်ပေး I don't have to do that သူ့အိမ်မှာ तू သိမလားဒါတော့လည်း तू လုပ်လိုက်ကိုလိုက်လုပ်ပေးစရာအကြောင်းမရှိဘူးဘာလို့ဆိုတော့ကိုသားသမီးလည်းမဟုတ်ဘူးခုမှ dating လောကပဲရှိတာဘာကိစ္စသူ့လုပ်ပြမသိရမလား relationship ဆိုတော့မျိုးပေါ့ကွာထားပါတော့ခုနအရှိရ stereotype တွေအကြောင်းနဲ့မှုလို့ပုံနီတို့ကမင်္ဂလိဘက်ကလုပ်ကိုလုပ်ပေးရမယ်တာဝန်ယူရမယ်စသရရာမှာချိပါသေးပါကွာလို့ပြအဲ့လိုဖြစ်သွားပြန်အောင်ဖြစ်သွားတဲ့ခါကျလို့ရှိရင်ဒါကြတော့ဘလို့ရှိလဲဆိုတော့ဒါလူပေါ်မူတရားပေါ်နေယောက်ျားမိန်းမမဆိုင်ဘူးချိုးကြရလေကိုယ့်ကိုသူက give side ပေးတာကိုတကယ် appreciate ဖြစ်ပေးပြီးတော့တန်မိုးထားချိုးကြရလေငါမခိုင်းရပဲနဲ့ငါ့ကိုလှုပ်ပေးနေတာဆိုတော့ဒီလူကသုံးချလို့ရပါပြီငါလက်ခုပ်တွေကရေဖြစ်သွားပြီအဲ့လိုဖြစ်သွားအောင်ဆိုတော့အဲ့လိုမျိုးကြီးကြတော့လေဒါကတစ်ဖက်လူအပေါ်မှာကြတော့ပြောမယ်လူကအမြဲတမ်းအနိုင်ယူခံရတဲ့ခါမှာကြာရင်လူကကိုယ်တံမိုးကိုတိလာကွာတိလာပြီးတော့ထွက်လိုက်တာရှင့်အဲ့ဆက်ဆက်ရင်သူကထွက်လိုက်တာရှင့်အခါကြလို့ရှိရင်လည်းနှစ်ဦးနှစ်ဖက်လုံးအတွက်ကောင်းသောဆုံးသက်မဟုတ်ပါပြန်ဘူးမညှိပဲနဲ့ပြီးသွားတဲ့ဟာမျိုးအားအကြောင်းမို့လို့ stereotype တွေကပုံမျိုးတာဘာလို့ချိုးပေါက်နေတယ်ဆိုတာဒီနေ့ခေတ်ကမှအဲ့ဒါအခုမှအကြောင်းအရာနှစ်ခုပဲရှိတယ်နော်ယောက်ျားလေးကလည်းတာဝန်ယူရမယ် main ကလေးကလည်းအသေးစိတ်ကစားလိုက်ပြီး view site ပေးရမယ် mother အမေတယောက်လိုမျိုး view site ပေးမယ်အဲ့ stereotype ကြောင့်လည်းမို့လို့ဒါအဲ့နှစ်ခုနဲ့နေမယ် dating လောကမှာဒါပုံနီတို့ကဘယ်လိုပြောရမလဲအဟန့်အတားကြီးဖြစ်လာ limitation တွေရှိလာဒါ gender နဲ့ပဲပတ်သက်တယ်နောက်တစ်ခုကျတော့ပုံနည်းနည်းပြောလိုက်မယ် LGBT မှာလည်းအဲ့လိုပဲ stereotype ရှိရဘာလဲဆိုတော့ဒါပုံနည်း LGBT မှာ gay relationship ကိုအရင်ဦးစားပေးလဲပြောလိုက်မယ် top ဆိုတာဘောကလောက်တဲ့ကောင် B ဆိုအောက်ကခံတဲ့လူကွာ V ကကြတော့နှစ်မျိုးလုံး V ကိုခဏခဏထားလိုက်အောင်နေက top မို့လို့ငါ့ကိုဒိုင်လုပ်ပြရမယ်ည bottom မို့လို့ငါ့ကိုဒီလိုဒိုင်လုပ်ပြရမယ်အဲ့ဒါရလဲလေ stereotype ကြီးသလားလူတွေကဘလို့မြင်လဲဆိုတော့ကွာယောက်ျားလေးနှစ်ယောက်ချစ်တာဆိုပေမဲ့မတိစိတ်တွေကဂေးတွေကိုယ်တိုင်က top ဆိုယောက်ျားလို့ပဲလုံးဝယောက်ျားလို့လုပ်ကြမှာ bottom ဆိုလဲမိန်းမလို့နင်းမိန်းမပဲအဲ့လိုမျိုးဖြစ်သွားတယ်တကယ်တော့မဟုတ်ယောက်ျားယောက်ျားလေးဆက်ဆံရေးမြောက်တစ်ခုပဲတကယ်မှာတော့နေသူ့ရဲ့ sexual preference မှမဟုတ်အပေါ်မှာနေခြင်းတဲ့လူကလည်းရှိလို့အောက်မှာနေခြင်းတဲ့လူကလည်းဒါသူ့ရဲ့ sexual preference ဒါကိုတွားပြီးတော့ချုပ်ချယ်လို့မရဘူးဒါပေမဲ့အဲ့လိုမျိုးနေအောက်မှာနေမိန်းမနေအပေါ်ကနေယောက်ျားအဲ့လိုလုံးလို့မရဘူး
ဒါဒီ gay လောကမှာအဲ့လိုမျိုးရှိသွားကွာ stereotype တွေပေါ့ထားပါတော့ဘယ်လိုပြောမလဲချွေစီရဘယ်လိုနင်ကအဲ့လို top မို့လို့ makeup artist လုပ်လို့မရဘူး designer လုပ်လို့မရဘူး florist လုပ်လို့မရဘူးအိုးကပတ်ဝန်းကျင်မှာတကယ်ရှိရနော်ဒါကြီးလို့လုံးဝသိလိမ့်မယ်ချွေဆိုရတာ online မှာရှိရကွာခဲသူပြောတာသူ့ဘဲက top ဆိုပြီးသူ့ဘဲက makeup artist လုပ်နေတယ်မဆိုင်ဘူးလေ makeup ပြင်တာသူ့ရဲ့ passion သူ့ရဲ့ဝါသနာလေ तू ကဂရင်ပေါ်မှာဂရင်ပေါ်ကိစ္စမှာ तू ကလောက်တဲ့အကောင်ဖြစ်လို့ तू က makeup မပြင်အောင်ဆိုတဲ့ဟာမျိုးမရှိဘူးတိရမှာဒါသူ့ဝါသနာပဲလေတိရမှာထားပါတော့ဟို तू က bottom မို့လို့ gym trainer မလုပ်အောင်ဆိုတာမရှိဘူးလေဟို gym trainer လုပ်တာဒါသူ့ရဲ့ဝါသနာ तू များကိုကျမ်းမအောင် तू train ပေးခြင်းနဲ့ခန္ဓာကိုယ်လှအောင်လုပ်ပေးခြင်းနဲ့ဒါသူ့ရဲ့ဝါသနာအဲ့ဒါကို तू ပြီး तू က bottom မို့လို့ gym trainer လုပ်လို့မရဘူးဆိုတာအဲ့လိုမျိုးကြီးမရှိဘူးကွာအဲ့တော်တော်ဒါ gay လောကမှာဒါကြီးကတကယ် stereotype အကြီးစားကြီးဘယ်လိုလဲဗလာကြီးနဲ့6နေရဗလာကြီးနဲ့ခံနေရမဆိုင်ဘူးလေဗလာနဲ့ခံနေတာသူကိစ္စဟိုအယိုးနဲ့ခံနဲ့လှုပ်လဲတာသူကိစ္စတဲ့မှာဒါနည်းနည်းတော့ရိုင်းဝိုင်းဆို sorry ပါနော်ဆိုဗုဒ္ဓဘာသာညီမနိုင်ငံမှာလို့ပြောတင်တာသိရမယ်နဲ့ဒါပြောလိုက်ပြီပေါ့နော်ဆိုညီမမလေးပြီရက်တော့လဲနိုင်အာရှင်းလားခဏဆောင်ဒါပုံနေတို့ straight ဆက်ဆံရေး gay ဆက်ဆံရေးမှာအဲ့လိုမျိုးဒါတော့မှဒါအလောက်ကင်နဲ့ပတ်သက်ပြီးအဲ့လောက်ပဲရှိသေးတယ်အလောက်ကင်နဲ့ပတ်သက်ပြီးပုံနေက limitation ပေါ့ဒါအခုကြာပေါ်တာပုံနေဘယ်ပိုက်သွားမလဲဆိုတော့ဒါပုံနေ dating ဆက်ဆံရေးမှာအဲ့လိုရှိခဲ့တဲ့လို stereotype တွေကြောင့်လည်းမို့လို့ limitation ကဘာမှလို့ပြောမယ်ဆိုလို့သတ်မှတ်ချက်တွေပြီး expectation လို့မျှော်လင့်ချက်တွေအပိုင်းပုံနေသွားမယ်ဘယ်လိုသွားမှလဲဆိုတော့ခုနကပြောခဲ့သလိုပဲအဲ့လိုမျိုးတတ်မှတ်ချက်ရှိရကွာအဲ့လိုမျိုးယောက်ျားလေးဆိုတာပဲလောက်ကမိန်းကလေးဆိုတာပဲလောက်ကမယ် gay ဆိုလို့ရှိရင်တော့ top ဆိုတာပဲ bottom ဆိုတာပဲ v ဆိုတာပဲအဲ့လိုမျိုး limitation တွေရှိတဲ့ခါမှာ dating လုပ်တဲ့ခါမှာဘယ်အပိုင်းတွေကခတ်လာလဲဆိုတော့မျောလင်းချက်အမားကြီးတွေရှိလာအဲ့မျောလင်းချက်အမားကြီးရှိလာတဲ့အပိုင်းမှာပုံနေတော့ခတ်သွားတယ်ဘယ်လိုမျိုးခတ်သွားလဲဆိုလို့ရှိရင် limit ဆိုလို့ရထားပါတယ်ယောက်ျားလေးနဲ့မိန်းကလေးဒီနေ့ခင်မောင်လာရှိတယ်ပါယောက်ျားလေးမိန်းကလေးပါပြောမယ်ဆိုလို့ရှိရင်ဒိတ်မှာတွေ့တဲ့ခါဒါပုံနေတော့ကဒါပွင့်လင်းတဲ့လူမို့လို့ချိုးကြတော့ coffee ချိုးကြရလဲဟဲ့ coffee မစားချင်ဘာသွားမယ်နင်းငါ first date တိုင်းမဲ့ငါတို့ဘာသွားမယ်လीဆိုလို့ရှိရင်ယောက်ျားလေးဘက်ကလည်းအမြင်ပွင့်တယ်မိန်းကလေးဘက်ကလည်းအမြင်ပွင့်တယ်ကိစ္စမရှိအော်သူနဲ့ငါအေးလေးတောက်ပြီးစကားပြောလို့ရတယ်အတိုင်းပဲရှုံးမယ်အဲ့လိုမဟုတ်ဘဲနဲ့ယောက်ျားလေးဘက်ကကြတော့ကောင်မ first date မှာဘီယာရက်တွေတောက်ချင်နေကောင်မဘာကောင်မလဲကလတ်တယ်နော်ကောင်မနဲ့ငါနဲ့ရေးရှိစမဒါပဲ limitation ကဒါပဲမိန်းကလေးဆိုရင်အရက်မတောက်ကဘူးအရက်တောက်တယ်ဆိုလို့ရှိရင်လေပုံရှုပ်ွယ်ရှုပ်တောက်ကမယ်အဲ့လိုမျိုးရှိလားဒါပိုနီဒါပြောလို့လူတွေကဟဲမဟုတ်ပါဘူးပိုနီရဲ့မလေးဒီနေ့ခင်မှာငါတို့ကောင်မတွေလည်းပြင်မှာတောက်ညာပန်းအဲ့လိုတွေ့ရလို့ရှိပြီမြ online မှာလည်းကြက်မပြည့်ရဲ့စောက်တော်သားကောင်တွေရှိရယ်ဘာလဲဆိုတော့ဟိုအကောင့်ထဲမှာရှိရယ်မိန်းမဖြစ်ဘာလို့လောက်ရက်တောက်နေရလဲယောက်ျားတောက်ကမယ်အဲ့လိုမျိုးကတ်နှက်ချက် limitation တွေရှိလာတဲ့အခါကျတော့ဟိုပြောရမယ် main ကလေးတယောက်ကကွာ तू ကလို့အရက်တောက်လို့ဘာတွေတွားလို့လေတရေဆိုင်မလိုက်မလို့အပြတ်မမဟုတ်ဘူးကြည့်မလား तू တောက်တာကြတော့ तू တောက်တာကွာအဲ့လိုတောက်တိုင်းနေယောက်ျားတက်ကလည်းရော်ပြီးဟီဟာနဲ့လေယောက်ျားတက်ကပေါင်မော်တထိုင်နေကောင်းမှလည်းမဟုတ်ဘူးမိန်းကလေးကအဲ့လိုမဟုတ်ဘူးအဲ့လိုပဲယောက်ျားလေးလေ तू ကအဲ့လိုမျိုးအရက်မတောက်ဘူးဒါသူ့ရဲ့ကျမ်းမာရေးကြောင့်မို့ကျမ်းမာရေးဒီကိစ္စတွေ तू အရက်မတောက်ဘူးဆက်လေးမတောက်ဘူးအားစားလိုက်စားတယ်ကော်ဖီဘာညာပဲတောက်မယ်ကော်ဖီအောင်မှကျမ်းမာရေးတိကျတယ်ကွာအဲ့လိုမျိုးကျမ်းမာရေးလိုက်စားတဲ့ဟာပဲလုံမယ်ဆိုလို့ရှိရင်လည်း तू ကယောက်ျားမပီတာဘူးဆိုတာမဟုတ်ဘူးမဆိုင်ဘူးလေယောက်ျားပီတာမပီတာအဲ့ဒါပေါ်တတ်မှတ်တာမှမဟုတ်တာခုခေတ်မှာလည်းယောက်ျားပီတာမိန်းကလေးပီတာဆိုတယ်လူပီတာဘုရားပို့ပြီးရေးကြည့်ရကွာဒါထားပါတော့အဲ့လိုမျိုးယောက်ျားလေးကလည်းအဲ့လိုမျိုးကော်ဖီရက်မတောက်လို့ယောက်ျားမပီတာဆိုတာမဟုတ်လို့မိန်းကလေးကလည်းအရက်တောက်လို့မိန်းကလေးရိုးကြသွားတယ်ဆိုတာမရှိဘူးအဲ့လိုပဲ gay လောကမှာလည်း तू ကအထက်ပုတ်ကိုမှုလို့ make up ပြင်ပေးတယ်မဆိုင်ဘူး तू ကအောက်ပုတ်ကိုမှုလို့ boxing ထိုးတယ်မဆိုင်ဘူး that's a difference ပြင်မှာဒါပေမဲ့အဲ့လိုမျိုး limitation တွေရှိလာတဲ့အခါမှာ dating လောကမှာじゃဘယ်လိုဖြစ်လာလဲဆိုလို့ရှင်ဟဲ့အကောင်ကအဲ့ဒါကြီးလောက်တာမို့လို့ငါသူနဲ့တွေ့ရင်အဆင်ပြေပါမလားမသိဘူးतू အဲ့လိုမျိုးကြီးလားပြီးကောင်လေးဘက်ကလည်းဟဲ့ကောက်မကြီးအဲ့လိုမျိုးကြီးဆိုလို့ရှိရင်ဒါနောက်ဆိုရေရှင်မဇရာရှုံးမဲ့ကောက်မကြီးလားမသိဘူးငါဇရာရှုံးတဲ့ဆိုရင်ငါမကြိုက်ဘူးနော်အဲ့လိုဖြစ်လာပြီဒီမှာအရှင်ယောက်ျားတွေကလေသူတို့ကဒါသူတို့စောက်ဇရာရှုံးမယ်သူတို့တွေ့တဲ့ကောက်မလေးဆိုလို့ရှိရင်ကတော့ဘိုင်းကောင်းကြိုက်ဖွေးနေချင်တာပရိလို့မျိုးဇရာသွက်တဲ့ကောက်မဆိုလို့ရှိရင်သူတို့ကဘယ်လိုထင်လဲဆိုလို့ရှိရင်ဒီကောက်မဇရာရမ်းသွက်တယ်ဇရာရမ်းပြတ်တယ်ဇရာကိုပတ်နေအောင်ပြတ်တယ်အားကြောင့်မို့လို့ယောက်ျားတွေကလည်းအိမ်မက်ကောက်မဘုန်းကြီးအဲ့လိုထင်တဲ့လူတွေရှိရကွာအဲ့ဘုန်းနေတာဘုန်းကြီးဘယ်သူနဲ့မှစကားမပြောအဲ့လိုပဲယောက်ျားလေးလည်း तू ကအေးတယ်ဆိုလို့ feminist ဆန်မယ်ဒါဖြစ်မယ်ဒါလည်းပြောလိုက်မှာဒါလည်း limitation တူကဘာလဲဆိုတော့ straight တယောက်ယောက်ျားစစ်စော်ပဲကြိုက်တယ် तू ကြိုက်တာ
တွေပဲသူကြိုက်တယ်ကွာအဲ့လိုမျိုးဂေးဆိုမကြိုက်ဘူးဒါပေမဲ့ तू ကကြတော့ဘယ်လဲဆိုတော့ तू ကကြအဲ့လိုမျိုးအေးချူချူလေးတောက်ရကြိုက်တယ်ကော်ဖီလေးတောက်ရကြတယ်အရက်တောက်ကြတာမကြိုက်ဘူးဘာမှမသွားချင်ကလပ်မသွားချင်ပြီးတဲ့ခါကျလို့ရှိရင် तू ကအဲ့လိုမျိုးဘောလုံးပွဲမကြိုက်ဘူးဂိမ်းမစောချင်ဘူးအဲ့လိုမျိုးဒိုတာမခုတ်ချင်ဘူးတော်ဒါသူ့ preference ကွာဒါအဲ့ဒါဥမာသူ့ကို main ကလေးကြာဟဲအကောင်အဲ့နဲအကောင်ဂေးညာမလီနေတို့သာပြောတာအကောင်ဂေးညာအဲ့လိုမျိုးရှက်ကွာဒါလည်း limitation တစ်ခုပဲမဆိုင်ဘူးဒါသူ့ရဲ့ဝါဒရာရသူကြိုက်တယ်ဆိုပေမဲ့အဲ့လိုမျိုးသူကြိုက်လို့သူကယောက်ျားမပြီးတာဘူးယောက်ျားအစ်စ်မဟုတ်ဘူးဆိုမဖြစ်နိုင်ဘူးလေဒါပိုနီအတိတယ်မှာအကိုကြီးတယောက်ရှယ်သူဆိုခုနပိုနီပြောသွားတယ်ပဲကွာအဲ့လိုမျိုး तू ကအေးလေးကြိုက်တယ်အယောင်နုနုလေးကြိုက်တယ်ဒါပေမဲ့ယောက်ျားအစ်စ်မှယောက်ျားအစ်စ် main ကပဲကြိုက်တာ gay ဆိုလို့ရှိရင် तू ကဒီတိုင်းပဲကွာတငယ်ချင်းလိုပဲပေါင်းတယ် तू ခင်တယ် तू ကအရန် open minded ဖြစ်တာကွာဒါပေမဲ့ he likes pussy babes he like boobs and pussy okay so အဲ့လိုမျိုးပဲကွာအဲ့လိုမျိုးရှိရပေါ့အားကြောင့်မို့အဲ့ဒါ gay မှာဆိုလည်းအဲ့လိုပဲ top နဲ့ bottom မှာဆိုလို့ရှိရင်လည်းအဲ့ top ကနုညံ့နာကြိုက်တယ်ဆိုပေမဲ့ तू ကလည်းအပေါ်မှာနေပြီး तू အပေါ်ကအဲ့လိုမဆိုင်ဘူးကွာချိုးကြလဲအဲ့လို bottom ဆိုရင်မဲ့ तू ကနည်းနည်းအဲ့လို masculine ဖြစ်တဲ့ဟာကြိုက်တယ်တဲ့မှာဘောဝဲကြိုက်တယ်လို့ရှိရင်ဘယ်လိုပြောမလဲဇေးပိုင်တောက်မယ်ကွာအဲ့လိုပူနီစေတော့ပူနီဒါကြိုက်တာအဲ့လိုကြတယ်ပူနီစေတော့ကြတယ်ဆိုရင်ပူနီကလည်းစအောင်မှာပဲနေချင်တာကျွန်တော်မနေချင်ဘူးကျွန်မမသုံးချင်ဘူးကျွန်မအဲ့လိုမျိုးကွာတဲ့အဲ့လိုမျိုးဒါပေမဲ့ limit အဲ့လို stereotype တွေကြောင့်မို့လို့ကန့်သက်ချက် limitation ကြပြအမှပူနီဖယ်အပိုင်းခုသွားတော့မလဲဆိုချင်တာပူနီတို့က expectation မှားယွင်းတော့ expectation နဲ့မျှော်လင့်ချက်တွေရှိလာပြီဘာလဲဆိုတော့သူကငါ့ထက်အသက်ကြီးရယ်ယောက်ျားလေးခယူးဆိုင်ကမယ်ဒါအခုမှ dating ကာလ relationship အစဆိုပေမဲ့ငါချိပသေးပေါက်ကစားသူလိုက်ပြီးငါ့ကိုလောက်ကမယ်ငါအမေတို့ကျမ်းမာရေးကိစ္စကလူတောင်းဝင်ယူရမယ်ငါရဲ့အနာဂတ်ကိစ္စတောင်းဝင်ရမဆိုင်ဘူးနေယောက်ျားလေးဘက်ကတောင်းဝင်ယူစရာအကြောင်းမရှိဘူးယောက်ျားလေးဘက်ကဟုတ်တယ် तू ကသူ့ရဲ့သူတို့ယောက်ျားလေးနဲ့ main ကလေးမှာဘာကွာလာလဲဆိုတော့ဒါ stereotype လို့တာမဟုတ်ဘူးနော် instinct ကမတူယောက်ျားလေးကကြတော့ main ကလေးတက်ကို तू က provide လုပ်ချင်တယ်ယောက်ျားလေးစိတ်ကဒါယောက်ျားတိုင်းမှာတော့ရှိတာမြတ်ပုံနေနဲ့မသိဘူးဒါပေမဲ့ယောက်ျားလေးတော်တော်များများရှိရတာပုံနေတို့ဒီ crew ထဲမှာယောက်ျားလေးရှိရသူတို့ဆိုလည်းအဲ့လိုပဲကွာသူတို့ကောင်မလေးသူတို့အရန်ကြီးဆိုင်ကြတယ်အဲ့လိုမျိုးကာဝယ်ပေးခြင်းနဲ့စိတ်ယောက်ျားလေးမှာရှိရကိုယ့်ရဲ့ချစ်သူကိုပြည့်စုံအောင်ဘတ်ကူညီပေးခြင်းနဲ့စိတ်ရှိရ main ကလေးဆိုလည်းအဲ့လိုပဲကိုယ့်ကောင်လေးကိုချွေးထွက်တာလေးကအစားလိုက်ပြောဟဲ့ချွေးအများထွက်နေရဲ့နေဖြားမယ်နော်အဲ့လိုမျိုး give side ပေးခြင်းနဲ့စိတ်က main ကလေးမှာလည်း mothering instinct ဆိုတာရှိဒါပေမဲ့ expectation တွေများတဲ့အခါ stereotype တွေကြောင့်မလို့ပုံနေ expectation မင်းချက်တွေများတဲ့အခါကျလို့ရှိရင်ခုနပြောခဲ့သူပဲယောက်ျားကြီးမို့လို့ညီကငါ့အကုန်လုပ်ပြရမယ်ဆိုတာအခုခေတ်ခါလာကြီးမှာတမဟုတ်တော့သွားခါလာကြီးတဲ့ဖြစ်သွားခုခေတ်ခါလာကြီးနဲ့ဘိုးတယ်ပါခုခေတ်ခါလာကြီးမှာအဲ့လိုဖြစ်သွားရောနော်လွဲဆိုပုံနေတို့အဖိုးဖွားကာလာတော့မှဆိုလို့ရှိရင်ပုံနေတို့အဖိုးအဲ့တော့ပုံနေအဖိုးကဒါမြင်ပြလိုက်မယ်မလို့ပါဘူးပုံနေဖွားကွာကားမောင်းနေကွာဖေဖေမမေတို့မှာမောင်တို့မအားလုံး9ယောက်လောက်ရှိတယ်အဖိုးတယောက်တည်းကားမောင်းပြီးတော့တမင်သားစလို့ရှာကျွေးနိုင်တယ်အရင်ကကောင်စင်းလုံးလေးရှာကျွေးနိုင်တာပေါ့အခုခေတ်မှာလုံးလို့မရတဲ့မှာယောက်ျားလေးတယောက်တည်းရပဲအိမ်တော်လေးတစ်ခုမှာရှာနေလို့မရတော့ဘူး relationship တစ်ခုမှာအဲ့လိုပဲယောက်ျားလေးတယောက်တည်းရပဲအလုပ်လုပ်ပြီးတော့ကောင်မလေးကဘော်ကြော့နေလို့မရဘူးကွာ main ကလေးလည်းသူ့အိမ်မှာသူအကောင့်နဲ့ဖွားမယ်သူ့လောက်ကိုသူလောက်ကမယ်အားကြောင့်မို့လို့ဘာလုပ်ပေးလို့ရလဲဆိုတော့ကောင်လေးဘက်ကနေသူ့ကောင်မလေးအလုပ်ကိုင်နေမှာဘယ်နာတွေလိုလဲအထူးသဖြင့်လမ်းကြောင်းတူနေဆိုလို့ရှိရင်ချစ်သေးရင်နေဘယ်နာမှာတော့နေဘာလေးလိုအဲ့အကြောင်းမို့လို့နေကဘာလေးပြင်တင်နေဘာလေးဘာတင်နေတက်တင်နေအဲ့လိုမျိုးတင်နန်းလိုက်အပ်ပေးရလေးဘာလေးလုပ်ပေးလို့ရတယ်ပဲတင်နန်းကြီးကတော့ဒါကိုယောက်ျားလေးမို့လို့ကွာပေးချင်တယ်ပေးဒါမှကောင်မလေးသူ့ပတ်စံတက်တယ်ဒါသူကိစ္စဖြစ်သွားပြီအဲ့လောက်ကြီးကွာလိုက်လုပ်ပေးကြမလို့ဒါ dating ကာလ relationship ကာလမို့လို့အဲ့လိုပဲ main ကလေးဘက်ကနေလေဟိုကောင်လေးဘက်ကိုအဲ့လိုမျိုးအစုံလိုက်လုပ်ပေးကြမလို့ကွာဟိုသူ့ရဲ့ဘယ်လိုပြောမလဲဟို hygiene ကဒါတော့သူလောက်ကမယ်ကွာသူလက်သေးညက်လားခြေသေးညက်လားပြောရစမှာ host ကလက်သေးညက်ကတည်းကညပဝင်နေလက်ကိုလုံးခွက်ပြီးရောနေတာထားပါတော့ကောင်လေးကလက်သေးညက်လားဒီခါကျလို့ရှိရင်သူ့ကိုယ်သူ take care လုပ်လားပြီးသူ့ရဲ့ဘယ်လိုပြောမလဲအစားအသောက်ကိုစားခြင်းနဲ့စားတဲ့အချိန်မှာစားလားအာဟာရပြည့်တာစားလားကိုယ်မောင်ဝင်နေဒါတော့စားနော်အဲ့လောက်ပဲပြောရမယ်ကွာဟိုလိုမျိုးကြီးလိုက်ပြီးတော့အသေးစိတ်လိုက်လုပ်ပေးနေကြအကြောင်းလည်းမရှိဘူးဘာလို့ဆိုတော့ you're just dating ကာလမှာမလုပ်ပေးနဲ့ဒါကပူနီဒါကကြတော့ main ကလေးတွေကိုဒါနည်းနည်း advice ပြဘာလဲဆိုတာပူနီကိုယ်တိုင်လုပ်ခဲ့ဘူးပဲအရန်ကြီး dating ကာလ relationship ကာလအစမှာကြီးလူအထက်ပို့ပြီးတော့10နှစ်စာရီးစားလိုမျိုးဂိဆိုင်ပဲကဘာဖြစ်သွားလဲဆိုလို့ရှိရင်လေရိုးဝါပြီးတော့အနိုင်ယူခြင်းဝါယောက်ျားရဲ့ရိုက်ကအဲ့ဒါဆောက်ဖာကောင်းနေစောက်ရိုက်ကအဲ့ဒါအရက်ဒါယောက်ျားတိုင်းမဟုတ်ဘူးယောက်ျားတိုင်းမဟုတ်ဘူးကြွေးရတာမင်းတို့လာစဲနေမှာဆိုလို့
တချို့ကအရန်အနိုင်ယူခြင်းနဲ့ကွာဒါယောက်ျားလေးမိန်းကလေးလို့ပဲကောင်လေးကသူ့လိုလိုက်လို့ဆိုပြီးအရန်အနိုင်ယူခြင်းနဲ့မိန်းမတွေလည်းရှိရအဲ့လိုမျိုးကြီးဖြစ်သွားတဲ့ခါကျတော့အဲ့လိုဒါမိန်းကလေးကိုပုံကြီးအသားပေးပြောရဆိုတော့အရန်ယူဆိုင်ပေးကြမလို့သူကနဲ့သူလှုပ်ဒါသူ့ဘွားသူကြောင်းလိုက်စေအဲ့လောက်ကြီးကိုကလိုက်ပြီးအသေးစိတ်လှုပ်ပေးတဲ့ခါကျလို့ရှိရင်လှုပ်ပေးမှန်းသိတဲ့ခါကျလို့ရှိရင်ပြင်းသွားတယ်ကွာထားပါအခုနေမှာပုံကြီးကဘယ်လိုပြောမလဲပုံကြီးဒါပုံကြီးစပင်ရမ်းဖွာတယ်ပုံကြီးခေါင်းဖြီးတယ်ထိတ်ခဲလှုပ်တယ်ဒါပုံကြီးလောက်ကမဲ့လှုပ်အဲ့ဒါကိုပုံကြီးရဲ့မရှိတဲ့ရီးစားပေါ့ကွယ်ရှိလာထားပါတော့အဲ့ရီးစားကနေပြီးတော့ဒါကိုလိုက်လှုပ်ပေးတဲ့ခါကျလို့ရှိရင်ပုံကြီးကသူလှုပ်ပေးမှန်းသိတော့ကို့မွေးကိုပြစ်ပလိုက်ရောနင်လုံးဝမဲ့လှုပ်တာနင်တော့ကိစ္စဖြစ်သွားပြီငါလှုပ်ရကြအောင်မရှိတော့ဘူးမဆိုင်ဘူးလေဒါကို့ခေါင်းမှာကို့မွေးကိုကိစ္စကိုလှုပ်ကြမှာအဲ့လိုမျိုးကြက်မှာအဲ့လိုမျိုးခုနလည်းပေါ့လို့မှားယွင်းသော expectation တွေရှိလာခါကြလို့ရှိရင် main ကလေးဘက်ကလည်းယောက်ျားလေးကိုအမြဲတမ်း view site ပေးရမယ်ဆိုရင်လိုအပ်တဲ့ကို view site ပေးယောက်ျားတွေကမှအခွင့်အရေးတွေယူအရင်ကစလိုက်တုန်းကလိုပုံစံမျိုးမဟုတ်ဘဲနဲ့စောက်ချိုးတယ်ပြောင်းသွားတယ်မှာဒီဆိုငါပိုင်ငါဒီကောင်မငါ့ကိုအကုန်လုပ်ပေးတော့မှအဲ့လိုဖြစ်သွားအဲ့လိုပဲ main ကလေးဘက်ကလည်းဟာဒီဘက်ကငါပဲဖြစ်သွားငါပိုင်ငါဆိုတော့ငါအကုန်လုပ်ပေးရမယ်ငါခြေတဲ့သူညှက်ပေးရမယ်ပြီးလို့ရှိရင်ငါ့ကိုလည်းသူနှိပ်ပေးရမယ်အဲ့လိုဖြစ်လာအဲ့လိုနဲ့ဒါပုံကြီးကဒါလွဲမှားဆိုတာနဲ့ဒီ dating လောကကြီးမှာတန်တရားလဲနေရပေါ့နော်အဲ့လိုမျိုး तू ကလည်းငါ့ကိုလုပ်ပေးရမယ်ငါလည်း तू လုပ်ပေးရမယ်ပြီးအခုဒီတခါဗာပြောမှလဲဆိုပုံကြီးတို့ career ကိစ္စဒါကပုံကြီးပြောချင်တာ career ကိစ္စဗာပြောချင်တယ်ဆိုတော့အခုခေတ်မှာယောက်ျားလေးရောမိန်းကလေးရောအလုပ်လုပ်တယ်ပြီးတော့ဒါလည်း stereotype မှားလားယောက်ျားလေးကပဲပိုလုပ်ကြမယ်မိန်းကလေးကပဲအလုပ်ပိုလုပ်ကြမယ်ဆိုတာမဆိုင်ဘူးယောက်ျားလေးကလည်း तू လုံနိုင်တဲ့ capacity အတွင်းမှာပဲ तू လုပ်တယ်ကွာ main ကလေးကလည်း तू လုံနိုင်တဲ့ capacity အတွင်းမှာပိုလုပ်တယ်ဒါပေမဲ့လူတဲ့ကြပုံနည်းလိုမျိုးလောဘကြီးရဲ့လူကြတော့ကွာလုံနိုင်တာတက်ပို့ပြီးလုပ်တယ်ပုံနည်းခုဒါ influencer လုပ်တယ်အခုဒါပုံနည်းမှာ host လုပ်နေပြီပြီးနောက်ထပ် host အလုပ်တွေလားကမ်းလိုက်မယ်ဆိုလို့ရှိရင်ဒါပုံနည်းကဒါပြောမှာဒါနဲ့ကွာဒီဟာမျိုးနဲ့ topic မတူဆိုတော့ပုံနည်းလက်ခံမှာကွာပတ်စံလိုချင်တာဟုတ်ကွာလေကင်မရာရှိမှနေရပျော့တယ်ပြက်ခါကြလို့ရှိရင်ပုံနည်းပြင်မှာပုံနည်းစာတင်နဲ့လုပ်တယ်ခလေးတွေကိုပုံနည်းအင်္ဂလိပ်စာလိုက်တင်တယ်ဆိုတော့ပုံနည်းအကုန်လုပ်တယ်မလုပ်တာမရှိဘူးဆိုတော့အဲ့လိုမျိုးလုံနေပြီဒါပုံနီးကလောဘကျတော့ပတ်စံအများကြီးရှာတယ်ဆိုတော့ပုံနီးကလိုမျိုးဒါပုံနီးလောဘကြောင့်ပုံနီးပတ်စံရှာဆိုပြီးပုံနီးရီးစားကပတ်စံပုံနီးလောက်မရှာဘူးဆိုလို့ရှိရင်ပုံနီးသူ့ကိုလေတွားပြီးဘောင်နဲ့ခတ်ထားခွင့်မရှိဘူးနင်ကငါးလောက်မရှာလို့နင်ကတန်မိုးမရှိဘူးဆိုတော့စကားပြောလို့မရအောင်မဆိုင်လူစားသူလုံနေတယ်သူလုံရထားပါတော့ပုံနီးလောက်ရဒါပုံနီးဒါလွယ်မလား freelance ဆိုတာပုံနီးကဒီ shooting ရှိရဲဒါပုံနီးတော့လာရိုက်တယ်ဇာတ်ရိုက်ပါပြောတယ်ဘက်လောက်ပြီးညကြလို့ချက်ပုံနီးပြန်ပြီးတော့နားမယ်နောက်ရက်ပုံနီး shooting မရှိဘူးလားအိမ်မှာဖင်ပြပြီးအိတ်နေလို့ရကိစ္စမရှိဘူးဒါပေမဲ့ပုံနီးရဲ့ထားပါတော့ဖူးစာဘက်ကကြတော့ကုမ္ပဏီဝန်ထမ်းဆိုတော့ तू ကကုမ္ပဏီရတဲ့မှာချုပ်ကြစနေနေ့ဆင်းရရှိရဒါပုံနီးဒီ crew ဒါကလေးဆိုတာစနေနေ့ဒါလာနေရသူတို့ရှိရကွာဆိုတော့ပင်မန်းတယ်တည်မှာသူတို့ဒါစနေနေ့တွေပါသူတို့အလုပ်ဆင်းရတဲ့အခါမှာအဲ့ဒါကိုပုံနီးကနေပြီးသူ့ကိုသွားပြီးတော့ဟိုဘယ်လိုရမလဲနေကရုံးဝင်နေငါဒါလို့သွားပြောလို့မရဘူးလေဒါ तू သွားချင်တဲ့ तू လမ်းကြောင်းသွားကိုကလည်းကိုသွားချင်တဲ့ကိုလမ်းကြောင်းသွားမတူဘူးလေဒါပေမဲ့ချို့ကကြဘယ်လိုရှိလဲဆိုတော့ကိုကောင်မလေးကကိုတက်ရှာနိုင်လို့ဆိုပြီးတော့အဲ့ဒါကိုချို့ကောင်လေးတွေရတယ်သူတို့အရှိကထားခဲ့လူကြီးရထားခဲ့တဲ့ကွာပုံနေတတ်မှတ်ချက်တွေညောင်းမတီးစိတ်ထဲမှာတိမ်ငယ်တာကိုဒေါသထွက်တာပြက်ခါကြလို့ရှိရင်ကိုကောင်မလေးပုံချမိတာမျိုးရှိတယ်နင်ကငါတက်ရှာနိုင်နေပြက်ခါကြလို့ရှိရင်ဟဲနင်းလောက်ကနင်က influencer နင်ကမင်းသားမင်းသမီးလေနင်ဒါလေးရိုက်ပြီးနင်ပတ်စံ9ရက်2လတာ3လတာနင်ကတစ်ခါရဲနဲ့ရတာငါကြတော့ကုမ္ပဏီဝင်နဲ့ငါလောက်နဲ့လောက်ပဲရှာရတာအဲ့မှာစောက်ပနာရီတက်လာဒါပုံနီဖြစ်ဘူးရဲ့အဲ့လိုမျိုးကွာစကားတွေကကွာအစကတော့တောင်းကြောင်စရင်နောက်ရင်ပြောရင်နောက်ကြတော့အတီပေါက်တွေဖြစ်ပြီးတော့ relationship ကြီးတစ်ခုမှာလုံးဝနှစ်ယောက်လုံးမှာဒေါသကြီးတေးတာတွေဖြစ်သွားသိရမလားဘယ်လိုပြောရမလဲဟိုငါကလည်းသူထက်ရှာနိုင်လို့ဆိုပြီးတော့မာနရှိလာတယ်တလွဲမာနာကြီးညဘာကောင်မို့လဲညစကားပြောအောင်ငါတက်ပြန်ပြရှာအဲ့လိုမျိုးရှိလာယောက်ျားလေးဘက်ကနေနင်ကနေရှာလို့ငါအဆောက်စကားပြောရလားဆိုတော့ငါရောဗာလဲငါယောက်ျားပဲငါလည်းမာနချပါညာအမှတလွဲမာနကြီးဖြစ်ပြီးတော့ relationship တွေကွဲပြဲသွားမဆိုင်ဘူးကွာတကယ်တော့ကိုသွားတဲ့လမ်းကြောင်းပေါ်မတူဘူးပွန်နီယိုတီလောက်ကဒါဖန်နေမှာဒါပွန်နီတာငယ်တော့လှုပ်ကောင်းတယ်လို့ကြီးလာတယ်ဆိုလို့ရှိရင်ပွန်နီတီလောက်ကြီးပဲပွန်နီလုံးမယ်ဆိုလို့ရှိရင်ဒါပွန်နီအတွက်အာမခံဘဝကအာမခံခြင်းမရှိဘူးဒါပေမဲ့ပွန်နီတွဲတဲ့ရီစားကုမ္ပဏီဝင်နေလို့တယ်ဒါမှမဟုတ်သူ HR လောက်တာပဲဖြစ် marketing လောက်တာပဲဖြစ်နောက်နာကမှာ तू ကတက်လန်းရှိရကွာ तू နိုင်ငံမှာဒီနိုင်ငံမှာ तू experience တွေရှိသွားပြီနောက်ထပ်ဘွဲ့ပိုင် तू ယူပြီးပြီတခြားနိုင်ငံသွားချင်တာသွားလို့ရတယ်ပွန်နီဒီအခုကွာပွန်နီဒီနိုင်ငံမှာဒီ influencer လုပ်ပြီးတခြားနိုင်ငံမှာသွားမယ်ဆိုလို့ရှိရင် visit အနေနောက်နေပဲတခြား brand လောက်နေပဲပိုလက်တွဲလို့ရမယ်ဟိုလိုမျိုးကြီးသွားပြီးတော့
ညီမနိုင်ငံမှာ influencer လုပ်ခဲ့ဆိုပြီးကုမ္ပဏီတစ်ခုမှသွားရှောက်လို့မရအောင်မဆိုင်ဘူး influencer နင်းလုပ်လေငါတို့ကုမ္ပဏီကငါတို့လူက HR လူက marketing officer လူကနေဘာဆိုင်နေဘာလုပ်တယ်လဲလုပ်လို့မရတဲ့မှာလမ်းကြောင်းမတူဘူးကွာဆိုတော့အဲ့ဒါကြောင့်မို့လို့အလောက်ကင်နဲ့ပတ်သက်ပြီးတော့လေဒီယောက်ျားလေးမို့လို့ပိုရှားမယ်မိန်းကလေးမို့လို့ပိုရှားမယ်ပိုရှားရမယ့်လူကတန်မိုးရှိရဲဆိုရဲအဲ့လိုမျိုးစောက်တလွဲတတ်မှတ်ချက်ကြီးရေတလွဲမာနာကြီးရေမထားပါနဲ့လို့ပူနီပြောချင်တယ်ကြီးစားရှိလားကြီးစားလုပ်ချင်တယ်ဆိုလို့ရှိရင်တော့ a date website မှာ registration လေးသွင်းလို့ရပါပြီဆိုတော့အဲ့လိုမျိုးပေါ့နော် date လပပလေးပိုင်ဆိုင်နေတယ်ဆိုလို့ရှိရင်တော့ပေါ်နေဒီ a date မှာ registration လေးသွင်းပြီးတော့ virtual date ကနေအဆင့်တက်ပြီး coffee date မယ်ဆိုလို့ရှိရင်တော့ a date မှာလုပ်လို့ရပါပေါ့နော်ဘာလို့ဆိုတော့ a date ကနေပြီးညီမပြီးမှာမဟုတ်ညီမ sorry ရန်ကုန်မှာ partner လုပ်ထားတဲ့ဒါ coffee ဆိုင်နေရှိရမို့လို့ပေါ့နော် coffee ဆိုင်လှလှလေးတွေမှာ date လှလှလေးလုပ်ချင်တယ်ဆိုလို့ရှိရင်တော့ a date မှာ registration လေးသွင်းလို့ရပါတယ်ခုနကပူနီမြန်မာနိုင်ငံလို့ပြောရစကားပြဆက်လိုက်အောင်ပါအခုအနောက်ကပူနီချစ်လာဆိုတော့အတိတ် team ကဘာထောက်ပေးလဲဆိုတော့အခုအတိတ်ကရန်ကုန်မှာအပြင်နောက်ဆိုလို့ရှိရင်ကလောမန္တလေးမကွေးပဲခူးတဲ့ပြောတော့မယ်မကွေးပဲခူးအပြင်မြန်မာနိုင်ငံတခြားနေရာတွေအကုန်လုံးကိုလည်းနေချဲ့ဖို့စီစဉ်ရှိရပေါ့နော်ပြီးရင်နောက်ကျဘာတွေလာအောင်လဲဆိုလို့ရှိရင်အခုဒါပူနီလောလောဆယ်ရန်ကုန်မှာအဲ့ partner လုပ်ထားတဲ့ coffee date လုပ်လို့ရတယ်ဒါပေမဲ့နောက်ဆိုလို့ရှိရင် movie date တွေပါလာဖို့ရှိရဲဆိုတော့အဲ့လိုမျိုး date တွေလည်းစုံတော့မှာဆိုတော့ဒီ date မှာဒါပုံနေ registration တွေတွင်းပြီးတော့ single လေးလည်း single တတကြွအောင်ဒါမှမဟုတ် couple ရေးဆိုလို့ရှိရင် couple ရေးရဲ့ဘယ်လိုလဲ anniversary ဘာဖြစ်ဖြစ်ကွာအနှစ်သာရရှိရဲ့ date လေးလှပရဲ့ date လေးရရှိပါထိုင်မို့ဆိုရင်ဒါပုံနေ date မှာ registration တွေတွင်းလို့ရပါတယ်ဆိုတော့ဒါကတော့ပုံနေဒါ wrap up ဆုံးသက်လိုက်ရမယ်ဆိုလို့ရှိရင် in conclusion ပြောမယ်ဆိုတော့ဒါပုံနေဒီနေ့ပြောခဲ့တဲ့ဟာကတော့ breaking stereotypes in dating ပေါ့နော်ဒီနေ့ခေတ် ဒီနေ့ datingဒီနေ့ခေတ်ဒီနေ့ခါ dating မှာပိုနီတို့ကဒါကအရှေးလူကြီးတွေရဲ့တတ်မှတ်ချက်တွေကြောင့် dating လောကမှာအနှောင့်အယှက်ဖြစ်လာတဲ့အဟန့်အတားဖြစ်လာတဲ့လူငယ်ရဲ့အခက်အခဲတွေကိုချင်းပိုနီထွက်လိုက်တာပေါ့နော်ဆိုတော့ဒါဒီနေ့ဒီ topic လေးကဒါပိုနီပြတယ်နဲ့လူကြီးရောစံနေရဆိုပေမဲ့ကြည့်လိုက်တဲ့လူတွေကဒီဗီဒီယိုအဆုံးလေးကြည့်ပြီးတော့တခုခုပေါ့နော်ကောင်းမွန်တဲ့ဟာလေးရောက်သွားမယ်လို့တော့မျှော်လင့်ပါတယ်ပိုနီလည်းဒါကောင်းတာပဲရွေးပြောရဆိုပေါ့နော်ဟို toxic idea တွေမရဘူးတော့ပိုနီမျှော်လင့်ပါတယ်ဒါကပိုနီတို့ဒါ season 2 episode 5 final episode dating stereotypes in today's dating ဖြစ်ပါတယ်ဒါကတော့ပိုနီ topic လေးကဒီနေ့ကတော့ဒီမှာအဆုံးသတ်ပါပြီဆိုတော့အခုလိုမျိုးပိုနီတို့ဒါ dating show ကို season 1တုန်းကလည်း9ပိုင်း season 2ကိုလည်း9ပိုင်းအားလုံးပေါင်း10ပိုင်းထိအချိန်ယူကြည့်ပေး share ပေး like လုပ်ပေးပိုနီကိုလည်း support ပေးပိုနီရဲ့ပိုနီဒီလိုအိမ်မက်ကိုလည်းအကောင့်နဲ့ပြအောင်အကောင့်နဲ့ပေါ်ပြဒီအတိတ် team ကိုလည်းပိုနီကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးပိုနီကိုဒီနေရာကိုခေါ်လာပေးရဲ့ပိုနီရဲ့ဒီ audience ကိုလည်းအများကြီးကျေးဇူးတင်ပါတယ်ဆိုတော့ now season တွေမှာဘယ်လို guest တွေလာမလဲဘယ်လို topic တွေပြောမလဲဆိုတာကိုလည်းပိုနီတို့ဒါစောင့်ကြည့်ပြီးတော့ခါကျဒီ season မှာပေါ့နော်ပိုနီတို့အဲ့လို sponsor ပေးခဲ့တဲ့ sponsorship တွေတော်တော်များများကိုလည်းပိုနီကျေးဇူးအများကြီးတင်ပါပြီပိုနီတို့ director တွေရောအကုန်လုံးကအကုန်ကျေးဇူးတင်ပါရမှာဒီ decoration ဒီ media ဆိုတာအကုန်စိတ်မဲ့တာအကုန်ကျေးဇူးရှင်တွေပဲဆိုတော့ GB ရဲ့လူကျေးဇူးရှင်တွေရော shooting မှာလုပ်ပဲကျေးဇူးရှင်တွေရောအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒါပိုနီတို့ season 2ကတော့ဒီလောက်နဲ့ပြီးပါပြီဆိုတော့ season 3လေးကိုတော့အချိန်လေးယူပြီးတော့ဆောင်ပေးကြပါအောင်ဘာလို့ဆိုတော့ပိုနီတို့ကပိုကောင်းတဲ့ဟာတွေလာမယ်ပိုကောင်းတဲ့ setting တွေလာမယ်ပိုကောင်းတဲ့ topic တွေလာမယ်ပြီးတော့ပိုကောင်းတဲ့ guest တွေလုံးဝ guest အကြီးစားကြီးတွေခေါ်မှာဆိုတော့ I mean we need money and we need to prepare so ခဏဆောင်ပေးပါနော်ဆိုတော့ sponsorship တွေစိတ်ဝင်စားလာလို့ရရနော် one leave welcome ဆိုတော့ဒါပိုနီတို့ဒီနေ့ season 2 final episode ဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခဏလိုက်ပြောမလို့ဆိုတော့ကျေးဇူးအများကြီးတင်ပါ bye တတာ see you